Okay, today we'll start with E. So, general about Myanmar Seaman, look up here. So, it's an online PLB YouTube channel, she did a rimaga, a condo lodi, of Zalo, Conello, condo lodi, general Yadro, Timida. So, Tima, general about Myanmar Seaman, Facebook page, can you general YouTube babu, download here. So, Same, Dimar on a little Lashirono, whom I don't look Johnny Bruno like a big one too. A Dimar of Pokia, if you want to do it. Oh, the general presentation load Arabia. Did you present big way up to double yank? Presentation by Miale. We a demonadio people, party lule, so general the UPs can and Yado made it. Mego, the demon you channel, I don't know. Viva, so come on, Male. Video yare, jono ai comment ut phat pi lo wa YouTube video file ni lo pi mo no so di channel wo do jono subscribe no subscribe klo nei pi taw so de subscribe klo nei pi ma ya subscribe klo nei pi ba jono pyo pya de presentation lo de a chang ya de jono shin pya ya ni wo cai de ba nya no sin pi de kamya lo ye lo chen de kai ni so yin like li pi no di go ကျွန်တော်subscribe Same, a by lule, okay. Okay, die lule, no? Oh, a day you, each number one in each a day you, lower there, or session in at a pier, no? You are out of one number two has Jama H. Anyone, no? Juno Dima English Lu Yale, you seem you lalu, the presentation formally, you know? I don't English Yale up today, oh, Bama, Togito Yale, Luda Ramo, no? So, အဲ့ဒါစစ်ခံဝင်တွေတည်တယ်အဖြေလေးတွေလိုက်ချက်နော်အဲတင်ပါဖြစ်ရင်
ဘလို့ပါထင်ပါတယ်လဲပါတယ်ပေါ့နော်မိဘုံတွေလိုက်လိုက်ဖြစ်ရတော့တော့မယူဘဲနဲ့ယူလာအစ်စ်ခံရတော့နော်နောက်တစ်ခုအိုက်ဒက်စ်အဲ့အိုက်ဒက်စ်တင်ကြကအများကြီးပြဿနာရှိတယ်နော်အိုက်ဒက်စ်တော့တချို့ကဟိုအင်ဂျင်နီပတ်အတွက်စစ်တာနဲ့အဲဒက်ဒီပါတ်မန့်အတွက်စစ်တာနဲ့အိုက်ဒက်စ်စစ်တဲ့ပုံစံကြီးမတူဘူးနော်အဲ့ဒက်ဒပကုန်းဘက်သမားတွေအတွက်နော်တပ်ပိုင်းဆိုင်ရာသမားတွေအတွက်ကာလာဘလိုင်းဖြစ်ရင်လုံးဝမရပါဘူးနည်းနည်းလေးမှုံတာကမျက်မှန်တက်ပြီးစစ်လို့ရတယ်နော်အဲကျွန်တော်တို့လည်းဒီလိုမျက်မှန်တက်ပြီးစစ်တဲ့လူတွေရှိတယ်ပြီးပါရင်မျက်ကပ်မှတက်တာမျိုးလည်းရတယ်နော်ကာလာဘလိုင်းတော့လုံးဝမရဘူးဟောကာလာဘလိုင်းသမားဒီအင်ဂျင်ဘက်ကိုသွားတာများတယ်နော်ဟောအဲ့ဒီအိုက်ဒက်စ်နဲ့ပတ်သက်ပြီးတော့လမ်းကြောင်းတွေမျိုးမျိုးထူထူရှိတယ်ကိုယ့်အကိုအစီအပြေတို့ကြည့်ရွှေ့ကြနော်အေးရွှေ့ပြီးတော့မှနော်တင်မတက်ခံနေတော့မှာ IDS မအောင်တော့ကိုတော်ိုင်းနဲ့ကိုနော်အော်ကွာအာအဖရဆောင်ဘတ်ဆိုဒီကိစ္စကိုအနေလေးရေးဒီယူတော့ပြမယ်ကျွန်တော်တို့စစ်စစ်တဲ့ခါမှာအဲစီးရီသူတွေစစ်တဲ့အပြင်ကျွန်တော်တို့အာဖရဆောင်ရိုက်ပြရနော်အာဖရဆောင်ရိုက်ပြရတယ်အာအာဖရဆောင်ရိုက်ခံဘူးလားအရိုက်ခံဘူးလားဘိုက်ကိုဂျယ်လေးပုတ်ပြီးတော့ပါညာနော်မိမတွေဘိုင်ကြီးအာဖရဆောင်ရိုက်တယ်အဲလို့နော်အာဖရဆောင်အာဖရဆောင်ရိုက်နော်အဲ့ဒီမှာပူကြတာဘာညာရှိရင်နည်းနည်းပေါ်တယ်တခါကြီးကျွန်တော်တို့တခါကြီးကတော့မပေါ်ဘူးအပြဿနာကအထဲကလေလုံးဘာညာနော်ဆိုတော့တင်မောသားလောကကိုစဝင်မယ်ဆိုတဲ့ပထမဆုံးဒီချိန်မှာစစ်စစ်ရမယ်အဲ့ဒီစစ်စစ်တဲ့အချိန်မှာတည်တည်ကြာစစ်ပါယောဂါရှိရင်လုံးဝကြော်ပြီးဝင်မလာပါနဲ့နော်နောက်တဲ့ပတ်စံကုံပေါ်ပုံများပါလိမ့်အဲ့ဒီမှာကလေးကယောဂါရှိတယ်ဆိုရင်ဆရာဝန်ပြောတယ်ဆိုရင်လုံးဝပတ်စံပေးကြော်မလာနဲ့အကြံမလုံးမလာနဲ့တခါတည်းပြောင်းကုခဲ့ပြဘစီဘပြီးအထက်ကလေလုံးပါညာအဲ့ကောင်ပြဿနာရှိတယ်နော်တင်းမောတက်ခံနေထက်ဆရာလိမ့်မယ်အဲ့ကြမှာတွေ့တယ်ဆိုရင်လုံးဝကြော်လို့မရဘူးအဲ့ဒီမှာမှအန်ဖစ်ဆိုကြီးလုံးလိုက်ရင်ကျွန်တော်တို့ကမွေးပါလဲစုံသားလဲစုံနော်အဲပတ်စံကြိုပေးရတဲ့ကြိုပေးရတဲ့ပတ်စံတွေလဲစုံလိမ့်မယ်ပြီးရင်တင်းမောတက်ဖို့လဲဆင်မဖြစ်နိုင်တော့ဘူးပြီးတော့ရှေ့တင်တန်းဘိုးတွေလဲကုန်လိမ့်မယ်အချိန်တွေလဲကုန်လိမ့်မယ်ဆိုတော့ကျွန်တော်အကြံဉာဏ်ပေးနေတာကပထမဆုံးတစ်ခါဆစ်စစ်တဲ့အချိန်မှာလုံးဝမလျှော်လိုက်ပါနော်မအောင်ရင်တင်းမမတက်ဘာမှမဖြစ်တင်းမမတက်လို့လူ့ဘဝကြီးဘာမှမဖြစ်တော့နော်အဲ့ဒါရေးကြည့်နောက်တစ်ခုနောက်တစ်ခုစစ်မှာကကျွန်တော်တရားမာတယ်နော်စစ်စစ်တာလုံးဝမကြုံနဲ့နော်ပထမဆုံးဒီချိန်မှာလုံးဝမကြုံနော်တင်းမတက်ခံဒီစစ်လည်းမကြုံနဲ့ဗျာ something wrong ဝင်တင်းမမှာတေးမှာကိုနော်တခြားလူတေးမှာမဟုတ်ကြိုပြောတာနော်တအားကြီးတင်းမတို့တအားတက်ချင်လို့စီးတွေကြော်မလာနဲ့နော်နောက်တစ်ခု urine blood and other စီစစ်တခြားတစ်ရှင်တိုင်းစစ်လိမ့်ကံစိုးရင်ဖင်ကုန်းကြီးချောင်းစိုးရမယ်ဟုတ်နော်ဘောမခံโอเคဟုတ်တယ်ဟုတ်တယ်တကယ်စစ်တာနော်အဲ့ဒါကြီးတကယ်စစ်တာโอเคအဲ့ဒီမှာပြဿနာဝိသမားကြီးအဲဆရာကြီးကြီးကျွန်တော်ဒီမေးခွန်းနေတအားမေးတယ်အခုကျွန်တော်ဝိချရတယ်ဈေးအောင်ပါမလားရှင်းများများတော့ဟုတ်ရောရှင်းစစ်ကန်ကြီးရရေးများတော့နော်ငါပြောသေးလေးပဲစာဟုတ်လားစကိုင်းတပတ်နှစ်ပတ်တော့မလုံးနေပါဗျာခင်ဗျားတို့ကဟုတ်ကဲ့ကျွန်တော်ဒီမှာဗီဒီယိုဖိုင်ပေါက်ရိုက်ရှော့ပေါ့ဟုတ်ကဲ့နောက်တစ်ခုဖားလို့ finance arki arki ဆိုတော့အင်္ဂလိပ်လိုရှော့ရေးထားတာအမှန် arki နော်ဟုတ်ပြီနော်ဟောဘာ၄ကုန်မလဲပဲအမတခုချင်းအသေးသေးကိုကျွန်တော်မပြောတော့နော်ဟော training course training course တွေလုံးမယ်ဟောစေသိန်းဝင်ညင်ဗျာနော်ဟုတ်ပြီ transportationอ๋ออังกฤษอ่ะก้องเลยนะ transportation ဖြစ်နေ sorry ဗျာโอ้လုံးကြိုင်เนาะ transportation charge transportation charge တော့ပေါက်ကြီးရှောက်ကြီးလမ်းကြီးကိုပြောလမ်းကြီးရေးဆိုင်ပြီးရတော့လောက်စားနေเนาะဟောခြေတော်ညောင်းလို့တက်စီစီးရေးကြီးအဲ့ဒါရှိမယ်အဲလာပြီခင်ဗျားတို့အကြီးထည့်မယ်ဥစားနံပါတ်3ကျ agent fees အကြီးဆုံးเนาะအကြီးဆုံးမှာဆိုတော့အစုတ်ခံနိုင်တယ်တော့အကုန်ခံနိုင်တယ်တော့ကုန်ပါအကျိုးငွေတို့ပိုက်ပြီလားကိုညင်တော့ကိုကိုညင်တော့ကိုမီကုံတော့နော်ကုံတော့โอเคနံပါတ်4အာလာတခြားဘာကြီးရတယ်နော်မိတ်တူကူကာတို့နော်ဒါအများကြီးရှိတယ်ဗျာကျွန်တော်ပြောသလိုပဲတိုတယ်ဒီအာ380ဝန်းကျင်လောက်ရှိနော်အခုခေတ်ကရိုက်ကြီးတီးတဲ့နေအခုဒေါ်လာပေါက်ဈေးနဲ့ဆိုရင်300ဝန်းကျင်လောက်ရှိနော်လိုင်းကောင်းရင်ပြောလိုင်းကောင်းရင်ပြောအဲ့လိုဒီရိုက်ကြီးတွေကိုအဲဒီကုံညာကြီးတွေကိုကျွန်တော်အကြံပေးမယ်လုံးဝအတူနဲ့ယူပြီးတက်မလာပါနဲ့တင်မောဘုံတိုင်ပတ်သွားလိမ့်နော်အိမ်ပေါင်ကြီးလည်းတက်မလာချမ်းပေါင်ကြီးလည်းတက်မလာနဲ့အကုန်မျိုးကန်သွားမယ်ဟုတ်ပြီနော်အကုန်မျိုးကန်သွားမယ်နော်ကျွန်တော်ဒီနေရာကနေတည်တည်ကြာကြာပါတယ်ဘာဘုံမှာပေါင်ပြီးတက်မလာနဲ့
ဟုတ်နော်အာရကီးမရှိဘဲနဲ့ချီးပြီးတော့အတိုးနဲ့လုံးဝတက်မလာပါနဲ့ကျွန်တော်တကယ်ရင်ဒီကျွန်တော်နဲ့တိတဲ့ကောင်လေးတိုင်ပတ်နေတယ်အခုနော်တိုင်ပတ်နေတယ်တိုင်ပတ်တာတနည်းနည်းနဲ့တိုင်ပတ်မှာမဟုတ်ဘူးတောက်လျှောက်တိုင်ပတ်မှာပေါ့နော်ကျွန်တော်သေးသေးရမှာနော်ကျွန်တော်ဒါတွေပြောချင်လို့ဒီဗီဒီယိုဖိုင်လုပ်ဟုတ်ပြီနော်အဲနောက်တစ်ခုနက်ဝေါကင်းပါလို့လေတကယ်ချင်းနေလို့တကယ်ချင်းနေဆိုတာတကယ်ချင်းကိုယ်တကယ်လမ်းကြောင်းကိုတင်မယ်တကယ်ချင်းနေလို့နော်ဟုတ်ပြီနော်အားကလန်ပြောတာပေါ့နော်စီနီယာနော်ကိုယ့်ရဲ့စီနီယာတွေကိုယ်နဲ့ပတ်သက်ကြောင်းတွေကိုယ့်အထက်လူကြီးတွေဟုတ်ပြီနော်သူတို့ရဲ့ဆွဲခေါ်ပေးမှုတွေလို့အမအကူဝမ်းခွဲဟုတ်ပြီနော်အာဆီယာတယောက်ကဆွတ်တင်ပေးတာအဲ့ဒါမျိုးလို့ရနော် relativity ဒါကဆွေမျိုးဘာညာပတ်သက်ကြောင်းဒီလို့ရဆိုတော့ကျွန်တော်တို့နောက်ပိုင်းမှာဘယ်လိုပဲလို့ networking ကအရေးကြီးသွားပြီအဲကြောင့်မလို့တင်းမောသားလောကကိုဝင်လာမယ်ဆိုလေ networking လို့ဟုတ်လို့ networking ကောင်းဖို့လို့ရ okay နောက်တစ်ခုဟုတ်ပြီနော်အရေးကြီးဆုံးဒါအရေးကြီးဆုံးဟုတ်နော်ဒါအရေးကြီးဆုံးဘာလို့လဲ your which main center hell ဆိုတော့အင်္ဂလိပ်လူပေါက်ရရှောက်ရည်နော်ကျွန်တော်မြန်မာလူပဲသိကြိုက်အင်္ဂလိပ်လူပြောရတာပါကိုလည်းမကြွအောင်ကရှင်းမယ်ငပိတန်တော့အင်္ဂလိပ်တင်းပါတင်းပါကျွန်တော်နှိမ်နေဘယ်ဒီတွေးမယ်ဘိုလိုကြီးမဟုတ်ပါအခြေခြံအင်္ဂလိပ်လူရဲ့ YouTube channel ထောင်းပြရှုပ်လို့တော့ဒီကောင်က determination အဲ့ဒီကောင်ပါပါလိဟောဟိုကစိတ်ရန်ပြပြတော့ဘူးနော်စိတ်ရန်ပြပြအော်ဟိုရန်လုတ်ချင်ကန်ကြီးလေးရှိဘူးနော်စိတ်တက်ခိုင်မာဘူးအဲအဲ့ဒါဘူးနော်ပတ်ကျွန်တော်ဗာမေ့ပါကြီးပါစစ်စတန်ဆွဲကောင်းမှုဆိုတာနော်ဆိုတော့စိတ်ပိုင်းဆိုင်ရာခိုင်မာမှုရှိဘူးလို့တယ်ဟုတ်ပါနော်ဘသူတွေဘလို့ပဲတိုက်ခိုက်တင်းမောသားငါအတင်းမောသားဖြစ်မောက်ကိုရမယ်ဆိုတဲ့ဘဲလေးတွေကစိတ်တက်ပိုင်းဆိုင်ရာအရန်ကြန့်ခိုင်မှုလို့တယ်နော်ပန်ဝန်ကြီးခင်ဗျားတို့တိုက်ခိုက်မှာမပူနဲ့တင်မောသားမဖြစ်သေးတဲ့ဘဲတွေကိုတင်မောသားမဖြစ်အောင်လို့သူတို့တိုက်ခိုက်။ဘာလို့တင်မောသားဖြစ်သွားပြီတကယ်လမ်းကြောင်းမှာပေါ်ရောက်သွားရင်လေပန်ဝန်းကျင်မှာကိုကရှင်းပြောရင်အဲကိုုံကုံအလုပ်တွေလည်းဝင်ငွေရခေါင်းတလုံးတာတပန်းတာဟုတ်ဘူးနော်။ပတ်စံအရန်ရတယ်လို့ကြားထားတဲ့ပန်ဝန်းကျင်ကကျွန်တော်တို့တင်မောသားမဖြစ်အောင်ကျွန်တော်တို့စိတ်ပန်းဆိုင်ရအောင်ထိုးနှက်လိုက်။အဲ့ဒါကိုခံနိုင်ဖို့လိုတယ်။ပြီးရင်ဇွဲကောင်းဖို့လို့ဟုတ်ဘူးနော်။အလုပ်ကရှာနေရလူတစ်ပုံမှာကျွန်တော်တို့လုံးဝထပ်ပို့ပြီးတော့ခက်ခဲလာပြီဒီဘက်ခင်မှာကျွန်တော်တို့ကလည်းရှာရတာတပတ်ကို2ရက်လောက်မျိုးထဲမှာပတ်မွေရတယ်လမ်းပေါင်းကုန်သွားရတယ်အကြောင်းသူကြောင့်အကုန်သွားရတယ်ဟုတ်နော်တွေးသမျှပွဲစားရတဲ့ဇကားပြောရတဲ့နားထောင်ရတယ်ဟုတ်နော်ဒါတွေကလုံးကြော်ဖြတ်ဟုတ်နော်အဲ့တော့ဇွဲကောင်းမှုလို့ဟုတ်နော်ဟုတ်အလိမ်မခံရဘူးလေလို့ဟုတ်အဲ့တော့ဒီကောင်းတွေကိုကျွန်တော်တက်တယ်သမျှရှင်းပြပြီးပါပြီတင်မောသားပြဖို့ဘာလို့လို့အားလို့လဲဆိုတော့ခေါင်းလေးအောင်ကနေကျွန်တော်ရှင်းပြသွားတာဖြစ်တယ်။နောက်ထပ်သိကျင်တာရှိရင်ဟုတ်ပြီနော်။ comment မှာရေးပေးခဲ့ကျွန်တော်အဆင်ပြေတဲ့အချိန်လုပ်ပေးတာ။ဟုတ်နော်။အခု TV fan ဒီမှာနေပြီးပြီ။ပါညာအဆင်ပြေတဲ့ဘဲလေးပြုတ်ပြတာတွေကြိုက်တယ်နားလေတယ်သဘောပေါက်တယ်လက်ခံတယ်ဆိုရင်ကျွန်တော်လက်မလေးနှိပ်ပေးခဲ့။နော် like လေးနှိပ်ပေးခဲ့။အဲကျွန်တော်နောက်ထပ် slide တစ်ခုအဲ present ပေးတာနော်။ bonus ပေါ့။အဲ့ဒါကကျွန်တော်ရဲ့ YouTube thumbnail မှာပါလာတဲ့ဥစ္စာနော်။ Okay. Okay, thank you.